အားလုံးပဲမင်္ဂလာပါရှင်ဆ ्याम ကြီးခင်ဆွေဦးရေးသားထားတဲ့နှင်းစီကမွေးဆွေဝိတုလေးကိုအခန်းဆက်ဖတ်ပြပေးတော့မှာပဲဖြစ်ပါတယ်နှင်းစီကမွေးအပိုင်းတစ်မမေ့ရနိုင်သောအတိတ်ကြီးမုံပြင်းသည်တသက်ပန်လုံးရေးရေးမကထင်ခဲ့သည်ကြီးပင်ဖြစ်ပါသည်ဟောင်းဖြစ်တဲ့နှစ်ကိုစမ်းစစ်၍မတွေးချင်ပေမင်းလည်းမရပါအရေးတပွဲနောက်ကထွက်ကြလိုက်၍သာနေတော်သည်ရန်ကုန်တက္ကသိုလ်အဆောက်အဦးနေရာဌာနတွေအားလုံးမှာဟိုရခင်ရှေးနေမတူပေပြီအပိုင်းလေးမှဆင်းလိုက်သည်နှင့်ငွေမြောင်တန်တကားကိုခန့်ထည်စွာတွေ့မြင်လိုက်ရပေသည်အဓိပတိလမ်းဘေးတစ်ဖက်တစ်ချက်မှတမပင်များကတော့ဟိုရှိရုံကလိုစိန်လန်းဆိုပြေမြဲဖြစ်သည်နုဆိုသောနှင်းဤငွေဆက်ဖြန့်ပတ်ထားသဖြင့်မြားစိမ်းရောင်လျမ်းနေသည့်မြက်ခင်းပြင်ကလေးများမှာညီညီညာညာရှိပ်ဖြတ်ထားလေသည်ကိုညိုအောင်မှာတဖြည်းဖြည်းလမ်းလျှောက်ဝင်လာရင်တကုံဆောင်တို့သွားရလမ်းစီတို့ဥတီသွားလေရာအုံဤရင်ရင်နှင့်တကုံဆောင်ကိုယ်တော်ကဝယ်လင်တန်ကတည်ငြိမ်စွာစီးကြိုလျင်ရှိသည်တကုံဆောင်နှင့်မျက်နှာချင်းဆိုင်တွင်ကိုညုံအောင်တို့ခေတ်ကမရှိခဲ့သောတောင်ငူဆောင်ကိုတွေ့မြင်ရသည်ထို့နောက်ရွှေဘူဆောင်ဟိုစင်က North Hall ခေါ်အုတ်တရာဆောင်ကတပင်ဝါရည်များကြားတွင်ထီထီးကြီးကြီးရှိနေသည်အစင်းရင်တွင်အဝါပြောက်ကြားနှင့်ညီညိုမိုင်းမိုင်းရွက်လာပင်လေးများကိုရွှေဘူဆောင်စင်ဝင်ရှိတွင်စီရည်ကြီးစိုက်ပျိုးထားလေသည်ရွှေဘူဆောင်ကတော့၃နှစ်၃မိုးအရိတ်ခိုခဲ့ရသည်မို့ထူးခြားသောတွေ့တာမှုနှင့်လမ်းမျောကြည့်လိုက်မိသည်ရွှေဘူဆောင်နှင့်တလွယ်ခုံနေရာတွင်တော့ចောင်းသူများနေထိုင်ရာသီရိရခင်ဘင်တန်ဆောင်ကိုပီလန်းနဲ့ဘေးဒိုက်တည်နေသည်ကိုတွေ့ရသည်ပင်တန်းရှိမှဂျက်ဆင်ခရိယန်ဖျားရှိခိုးကြောင့်မှစိတ်စိတ်ငြိမ်ငြိမ်ရှိလာလေသည်ကြေးတောင်ဖြန့်ပြီးတကယ်သို့စိမ့်လန်းသောဝေယုံပင်များကဝိုင်းရန်လျက်ပေါရောက်နေသည်ဝေယုံပင်ခတ်အုပ်လေးများကိုမြင်ရတော့ဟိုယခင်ကရှိခဲ့သလားမရှိသလားမမှန်မီတော့ဒီစီနေရာတဝိုက်တွင်တပင်ကလေးများခတ်အုပ်ရှိတတ်သည်ကိုတော့အမတ်ရနေမိလေသည်ပို၍အမတ်တင်နေရှိတာတခုကတော့မင်္ဂလာတုံလမ်းဘက်ခတ်ကြကြ၌မယမ်းပင်အိုများရွက်လဲစိစိစိတ်စိတ်စိစိတိတ်လျက်ရိတ်လဲမြိုင်မြိုင်ရှိခဲ့သည်ပင်တည်းထိုမယမ်းပင်ပင်များအောက်၌၆တွေ့သောမြက်ခင်ကွင်းပြင်ရှိလေသည်ကွင်းအစုံလဲလဲထိပ်ပတ်၌ပေပင်ကြီးတစ်ပင်ခက်မြင့်မြင့်ပေါရောက်နေသည်ထိုပင်၌တရေ၆သီးဟုပြောစမှတ်ပြုခဲ့ကြသည်ကိုညိုအောင်တို့မှာတရေ၆သီးဆိုသည်ကိုမယုံကြည်လတော့လဲညလဲလဲထိပ်တို့ဘသူမှတဦးတယောက်တည်းသွားလိမ့်မရှိကြညနဲ့နဲ့အချိန်ဆိုလျင်အုပ်စုနှင့်သာသွားလိမ့်ရှိကြသည်ယခုအချိန်ကဤကွင်းပြင်နေရာ၌ရှားမညနှင့်အမရဆောင်တို့အသည့်မွေးဖွားခဲ့ပေပြီအချိန်နှင့်အတူတူအစစအရာရာပြောင်းလဲခဲ့ပေပြီတကားမိန်းကလေးများ၏တိရိဆောင်ခြံဝင်းမှရွက်လာပင်များနှင့်ခြံစည်းရိုးခတ်ထားလေသည်စင်ဝင်ရှိအုပ်နေရာတွင်ကလျက်ပေါရောက်နေသောခရမ်းပြရောင်ပန်းကုတ်ကုတ်လေးများပွင့်လျက်ရှိသည့်နွယ်ပင်တစ်မျိုးကတော့ဟိုယခင်ရှိကလေးကရှိခဲ့လိမ့်မည်ဟုကိုညိုအောင်တွေးနေမိသည်အမိတက္ကသိုလ်နယ်မြေသို့ပြန်လည်လာရခြင်းသည်အမိဤနှွေးထွေးသောရှင်ခွင်ထဲသို့မင်းဝင်လာရသည့်ပမာလမ်းဆန်းအားတက်သွားမိလေသည်နုပြိုသစ်လင်သောစိတ်လည်းဖြစ်မိသည်ထို့နောက်တန်းတဆရာတွေတဝေဝေနှင့်လွှမ်းမြော်မိသည်ဤနေရာဤဌာနတွင်လူငယ်ဘဝဘယုတ်ကြ၍
表来表给不比。一切一转一带来乖给不的。哎呦姐姐也看看谁呢第二一奶就来就办给不的。奶奶爷鲁母爷喜欢这一边呢康上两边过往就给到月月春春穿越个对面奶奶一阵阵是看给不比比。鲁伯娃奶古巴的胡多塞坎沙姆亚达松古勒尼山凯布贝比七旬的那地家建筑色手教育学问暗奥诺亚达全文拉苏地阿呆等嘎拉热大米多七千年七雷七凯布贝比哈达热大苗西亚高奥训练训练凯布比格鲁纳热达呢阿兰看呢阿布袋牛关心给不卑鄙爷爷问问呢孙子看呢呢中开亚布的一片教师亚碰碰色素师亚难大人呢卢伯瓦阿对呗喷力给不卑鄙地闹着巴鲁地的呢阿看呢唱古亚阿萨的哭呢想跟这个都一少年的呀。托尼亚的路是在拉玛听听大你的。托家这个都的窟窿我我要个带宠日本你的。啊也嫁到你啊路人的猫你妹妹骗你的。你要是哪一看他是得到嘞谁也都少年母亲。啊少年人啊但不能没家呀。这位少妈阿丹莎莎格里面格里的谁你的都讲呗奥芒格波罗阿丁耶格都阿丹比亚金呢黑月黑月你的阿丹妈苏苏娃娃西拉里的拉门听听大里忙吉拉巴比里娘家请卡妈里表里白西妈里叫鲁鲁多多可把你离离但是吗阿毛呢北京是少来呀吗明天路我和你不杀马博过三月来说的一旦北京的我呢还来到了阿毛哥的钱是我们别别吃五个天天说少来呀都不说过阿毛你都滚带来了的吼吼蓝巴多的啥地个别拉比但这个表演是你的阿毛嘎姆龙脊滚蛋太阳嘛不空他来重演的牵着包裹高黑来边的水辣毛毛搬家哇西嘎不收球啊路蹦别巴路空大列等着脚脚就梦路可热烈烈阿毛嘎得亲一下吃五个都不是准来那拍五个就梦的路这姑姑你梦言对于上波他都梦起来了的阿毛嘎吃五啊哎梦不起你呢到底是你的卡卡中文的吃五个三海呢刚的卡卡先卡阿妹三天后叫龙路吧呢阿毛嘎得亲色素边的米根帕根欧巴路金酒的金酒的毛女毛女欧巴路细手的细手的别内见路别山外街先来呀来呀妹嘿嘿嘿嘿见他呀嘎阿毛一阿丹别来来嘛吉林高某那里的阿海黑人呢别的伢的阿姑表比伢松比你的阿毛瓜阿毛都没不会跟那白那边没来呀的可怜哦爸的就咋来噻吃五个阿毛一照片这几个报个七九套不拿不来了的头那吃五个阿毛眼睛看阿张哥在张边的弟弟不对没有人身边的这五阿毛拿个人看看长大阿毛没看看都过完今年完哪的所谓我阿毛个应对
Mimahagiri Zakia, Babe Mountain Day Apiani, Babe Buga Piala, Tu Alon Chimia Nudo, Namalimia, Miala, Dripuro Dre, Gazaziani, Sazia, Tutti Bamania, Jula Lady. Injaro, Namaji Mialago, Shimbianga, Engo, Jasmer Gabi, Mi Anani Gaudadigo, Diadoka, Shinde Hagane Pidabi, May ye so shere, Mugweji Simbali Rodi. Amongale, Luankanga. The Gonda Amongle Migingale, May ye the shere shere ne gye, Paina Bali Rodi. Endo, Nilen in piano, Shimwa Baka, Lamari, Amongle Gumwe Pali Rodi. Doja, Among Imia Atan Gangjan Pieti, who Chi Uga Taukan Pioso ne Jim Pieti. Tantiga, she da needy. New Angamu, Sakama Bio. Tony Bawi. Land Shalon in the Laga. To bear there, Jabia Magalsi Lego. May ye shaye, shai pua la lady. Nane no, salida, salida. Amonga, the chay and adi kaitan drumabe. The saza ni new la lady. Mate machi matha mataye. Kulu Pinjani de Kama. Tamingo, Wabia, Gangang, Maganga, Tumyo, Soyare, Kuma, Quina, Lagai, the Loon, Yimin in it, Yaniga, a Wamasara in it. Che Uga, Amangango, Bobby, Piola Lady. Pelolo, Wamu, Naimamne, Tangaji, Matiama, Piovane. Pe Uchi, Hingigo, Taminga, Lemonumanet, Saint Sessa, Tamins, a Longale, a pet. Tamay, oh, Mamma, she will go. Udo began saga began ale, so where matter lay lane. He lay low jinlo, so where go zone a cow call like barry. Jinny dunny and weasel accounts are gale, Joe Doro. A may that people go near lebao. Amonga, no jin chaga, no handy, but so go near nari, old lie lady. Tona, a how the gay, nan ye be, chit ui bacongo, lanry, not though lie lady. Hey, my name is Abim. Who? Che Uga say ye needy? Upon Yaga Jenny Jaddy. Kunenyan all starting like that. Pay bound cowsway. Go beyond say. Be all. Kima blada. Say doggy. A mero chatter de. Say Galiza here. On to me. Palatanjo. Be all. Be all. Amonga. Nakango shining thing up yours eh? Che Uga. Nim nene, galu, nim nene. Quee, sora, nine lo miabu. A nuni a journey, tie you, my yare. Tie worse yare, nalela. Green tea, colored hind tea. So where tea point? The man the limbo, a delu, a yare. Piro. The la a dra joe be yare. Tame laga jugalem, be a debu. Jue me jay, some way moe yabu. Tame laga jujane durego. Tame me juyabu. So, where mamma chaya bulo, a main tow dequa? Eh? Together. Nago sadi by ma. Boy, halam pika. A ma ee, Jim yang dom yalong bama, dear da lady. Then take a. Went a twa die boysura, tabe ma. Went a twa jow. Naro lo dakadom lana ne lurigale de bongi. Golly pina de bindersane, a low twa lo de luga lo. Sit here win a lugawi. Maruta seere luriga, yama bima de bongi. Marule pero jantoya memati. Tiro Lena digi dos gamiago soni biandi. Che ugamu. Pio ye paula bianga. La ochi lea na town nidi. Tona. Chayo diolo nita nido. Nyo aung bato. Miasa pilai lady. Tantiga. Tazon de gugu de dia de lo. Hey, could alone you on the gown ninja da gonga jila? Di gong jasona to do jabi bay. Che uga wimpiedi. You on ga, the lalo, sebo lego say ne maila lady. Chan the pie, pay lego da baiga, go go da jonadi. Sele kumya motoga, sagama bio, ye me ye nidi. Do di? Che u we band the gate obey. A kite up here,
จ้าส่งดอลูดีอาพี่เนบีดีโฮเซ่ทางกุยอาเลเซคนักคุณเด็กกะจักรตัวยาวเขยตัวโกนยองดีจังตาดบายนายเงยตัดวาดบายเล็บพี่เขยจีดีทางกุยอาเลเซคนักคุณเด็กดีพี่ดูลูดูอีอเมียวตาลุ่มยาวยีไต่เป้เปลี่ยนทางเลียชีดอเฉิงพี่ดีปู่เจ้าเซโนแล้วเดมิวเรนพี่จีชาสุยานีลุ่นเลียเอจ้าเอเชโซนีเซ ยามาบีเรอทุเรตเป็กจีมาเลดีแต่ก็ตัวตั้มกาดีเลยอเมียวตาลุ่นเลยใจบริเวณอาจจะตัวป่าวเองเชียพี่แต่ไปมาจ้าดีแต่ไปมาสกันดีแต่พูดเจมิชิดอเลยแต่ไปมาบีเอ็นโดเปลี่ยนจ้าดีทุเรงกาโกนยูอังกังสังดอจังดาจะจูดีแต่เมกาสาวอูบอดูสุยองยาวชีลาเกจ้าดีลุงเอ็มยาบีมา เพื่อจะเลี้ยงเชื้อบ่อหอมยานีอาชาลุงเอ็มยาพิจารดีตั้มกะแล้วเอาด้วยจักรตัวแต่ไม่ได้จับเพื่อกูจังตาลุงเอรูเพื่อจีจารดีจับมูมาจะแปลงเปลี่ยนกูบาดช่วยเชื่อคู่อาชีตองได้ดูโบมูจีบาดช่วยพิเลดีตั้มกะเอากระทะกูตั้มังกะกะลาวมาไรเพ่พิเศษมีไม่โอมาลับเย่บ่งพิเศษมีหู ลุ่นเลยจะจุยจ่อเกดีเชิญจุยจ่อตอนนี้อันนี้สิบปีนี้ละจุยตินังกูเนียนยาบาเช็ดตัวนี้เป็นเมียนชันทันตินจ้าเขียนจ้ายาดีกูมันไม่ไหนเลยทุกสิ่งก็เป็นละจุยสัตย์เชนี่เกียดอไรเพ่ตอนนี้ละเบียบงสุดีกูทางกูอยากเลือกกูคนนี้หน่วยน้าวตันกาลาเร สุริยาชิบะเขียบดีโทเชน่าอัตโกจัสเซเลสเซชินเนเป็นมาพิจารดีตัวต่อมิมิโรคิกาเซชินเนสุดีมาโนแอมเซนโดช่วยเกิดดูมีบาชิงกุนเรนนี่เขียดีมาหอบปะจำมาเพียจุดยากบาสีจุดจงเนพัชูลีลาเขียดอ นั่งเงยจังจีจังเงยตัวตัวรู้จักชินเจเขียบดีที่เอเยี่ยมยูนิเบะกูจูกูลงว่าส่วนลดนั่งเงยจิมพิธียงจีจันเนสัยจักกะเพียงเล็บเพียงพิ้งทะเลทะแตงกะกูลงนี้ปัญญาเจเนลูเรนซาใจเบโกเซนเวย์อสุยากะตั้มทาโดอามังพองลอกาโดพยองซาจีมันมีอะไรไม่ชอบเขลิดี ที่นั่นดอกนิวอ่ะนิวเฮ้ยเกาหลีพารองกว่าจะเจอเจอเนี่ยอาจจะมีจะมาหาเช่นพี่ๆตัวก็อยากจะพี่นิวอ่ะก็ตัวก็จะเจอเนี่ยคอยมาส่งนายดอกแต่เที่ยวก็แรงเอาพี่ไล่เลยดิแต่เที่ยวก็นิวอ่ะอีกปะคงก็พี่คะแนนปกก้าเป็นเนี่ยพี่ทายมีล่ะตั้งยังไงจีแต่เที่ยวมา ตัวนี้ช่วยรูปเป้แม่มันนี่จะนี่กามาจะกระโดดเช่าลากาใส่อาทิตย์แต่งส่วนนี้จะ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 พี่นี่ดิแต่มากะมุ่งสั่งพี่ช่วยแค่ยังอาซาซาอย่างยารินสั่งพี่นี่ดิทุกเจ้าเบ้ตัวเชิงกะตัวจีนโยลิซาเกียดอตัวนี้ที่จะเทตาเล็บพี่โตจังตาของสาวนิวองกูอามลูอามยาพี่นี่ดิตัวใส่เทกะ ยูเอาอ่ะยาสวาเปียจึงเว็บแผ่นนี้สิดิยูเอากามูพากูมามันผู้แห่นี่สิเลโก้ตาจุนจุนพวาชายนี่ดิอามองกายูเอาเต้าละสาสิเลโก้สักคะแนนแล้วอยู่กะสิเลจีอาจจะพวาวันนี้สิเลจีนี่ไล่ด่าทักเกเรไปซะพังจ้าเรบัวสิเลลีจะไล่ด่าเว้ยไม่ต้องไหนบุยูเอากา อามาละเทมาเซเลโกเปียนลูกาเป็นสมากว่างาเต้าเหนียวที่กำมือยงบุล่ะตัวพี่อามาโซมีอามาละเทมาเซเลตีเชื่อว่าเทโดยาวตัวเปียนดีแต่ที่กำนี้กว่าฮะยูอังกาเจนี่ดีเชื่อว่าพี่เสสเซมยานาเน่แต่มาว่ายมารีท้องกันดีขึ้นมาเซเลตเลยเดือดรูดเอาด่าตัวดูเสียแล้วกว่า Ngaru, apu tamawa yama sobi, pwetayayama kamula.
ခုလိုပိုင်ကြနေတဲ့ချိန်မှာလေညောင်အောင်တို့လူစုသည်ရှင်လန်းပေါ်ပါစွာရှိမိလေသည်တန်တေကညောင်အောင်အားတမကအမှုဆောင်ရွေးကောက်ပွဲတွင်ပါဝင်ရန်တအီအီနှင့်နားပူနေသည်ညောင်အောင်ကမတုံမလောက်နှင့်နှုတ်ဆက်နေပြီးမှဒီမှတငယ်ချင်းတန်တေငါအလို့လို့ရင်တစုံတစလောက်တက်တယ်ဇွဲနှဘဲကြီးတယ်ဆိုတာမင်းအတီဆုံးခုနေခါမှာငါနေရာယူပြီးဘာမှမလုပ်ချင်ဘူးမင်းအတွက်ငါနောက်ပိုင်းမှာအကုန်လုပ်ပေးမယ်မင်းအတွက်စကားကိုငါကန့်ကွက်တယ်ရုပ်သိမ်းကွာခုရုပ်သိမ်းအများအတွက်ပြည်သူအတွက်စိုးစမ်းမှာကွာတန်ထေကရှူးရှူးရှာရှာဖြစ်နေသည်ဘာကြောင့်ရဲ့မသိစိတ်ကလည်းတူတောင်းနေတတ်သည်ညွန်အောင်ကမူဖြုံလျက်အေးလေငါကအများကိုစားပြူတဲ့မင်းကိုဆိုလိုတာပေါ့ငါအနေနဲ့မင်းတို့ကိုရှင်းရှင်းပြောထားချင်တာကငါစင်ပေါ်မတက်ချင်ဘူးကွာစင်နောက်ကမင်းတို့လှုပ်ပေးစီချင်တာအကုန်လုပ်ပေးမယ်ဂိုင်းကျင်းနဲ့ဗလားတန်ထေကတော့ကျင်းနဲ့ရမည်လားမကျင်းနဲ့ရမည်လားဇဝေဇဝါစိတ်နဲ့ခိတငိုင်ပြီးနောက်ဆုံးမျက်မှောင်ကုပ်လိုက်လေသည်ထို့နောက်လက်ရှိပညာရေးစနစ်ပညာတတ်အလုတ်လက်မဲ့များအကြောင်းမျက်နှာကြီးရဟင်ပတ်ပါသောဘျူရိုကရက်သားသမီးများနှင့်ကိုလိုနီပညာရေးအကြောင်းအနောက်တိုင်းဆန်သောမိတ်ဆက်သဘင်အချို့နှင့်ဖွတ်သဘင်များအကြောင်းဝန်းစာအတွက်ရေခဲကြောင်းမြေပဲစားတော်ရောင်းနေရကပညာသင်ကြားခွင့်မရရှာသောကလေးများအကြောင်းကျောင်းသားအရေးအတွက်နှင့်အဆောင်များမလုံလောက်၍အဆောင်အဝများလိုအပ်နေကြောင်းအဆောင်ဤမသေးထမင်းမသေးဟင်းများအကြောင်းတို့ကိုမမောနိုင်မပန်းနိုင်ပြောပြနေသည်ညိုအောင်သည်ဆွေလိတ်ကိုဖွာရင်းငင်းနေပြန်သည်ချေဦးကဝါကနေတစ်ချက်တန်းကအောင်မောင်ကတချင်းကိုဟိ၍ဟိ၍ဆိုနေပြန်သည်ဟုတ်ကဲ့ပါရှင်ဆီယမကြီးခင်ဆွေဦးရေးသားထားတဲ့နှင်းစီကမွေးဆိုတဲ့ဝတ္ထုလေးရဲ့အပိုင်းတစ်ကိုဖတ်ပြပေးခဲ့တာပဲဖြစ်ပါတယ်။အပင်နာစင်သူတူဦးတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ရှင်။